အားလုံးမင်္ဂလာပါ။အဲဒီကေဖောရက်အနလိုက်စ်ကနေပြန်လည်ပြီးတော့ကြိုဆိုပါတယ်။ကျွန်တော်ဒီနေ့ထပ်ပြီးတော့အနလိုက်စ်လုပ်ပြီးမှာကEURCHF ဆိုတဲ့ ဒါ1ဟာပါပါเนาะကျွန်တော်တို့ဒီတိုင်းဖရိတ်ချင်းနဲ့ချက်လောက်တုံးတက်လိုက်အောင်เนาะဒီနိုင်နေเนาะဒီနိုင်မှာတုံးတက်လိုက်တဲ့ခါကျဒီကတော့တောင်းထရန့်ကိုเนาะတောင်းထရန့်ကိုသူကဆင်းနေတာတွေ့ရတယ်ဆင်းပြီးတော့ဒီဈေးတန်းပေါ့เนาะဒီ 3မှာပါဖြစ်လို့ရီထရီဖြစ်ပြီးတော့ပြန်လည်ပြီးတော့ဈေးကမကျပဲနဲ့ဒီဘိုင်ယာနဲ့ဆက်လာတယ်ပေါ့ခြေရှုပ်နေတယ်လို့ရှင်ကျွန်တော်အရှိကိုတစ်ချက်လောက်ခြေရခံကြည့်လိုက်ရအောင်ခြေရကမှာလို့ရှင်ကျွန်တော်ဒီ1နဲ့တွေ့လိုက်မယ်နော်ဒီ1တိုင်းဖရန့်ဆိုရင်ပို့ပြီးတော့ကြီးရတာနည်းနည်းဆင်းပြေပါမှာ Okay, day one time frame mark, I don't blue polar MD. Ultimate day, you know? Day one time frame mark, the Natowne Sanga Kunika, no, but the Roger, you know? Natowne Sanga Kunika, a nice zone zip, you know? Tonga the Marco Conte Toniago, Yakubo, no, Natowne Sanga Net, Tima, a nice zone zitigo. จ่ายောက်ခဲ့တာပေါ့เนาะဒီ EURCHF ဒီ currency တွေပေါ့เนาะဟုတ်ပြီကျွန်တော်တနင်္ဂနွေတိုင်းဖရိတ်ပြန်သွားရအောင်အခုလက်ရှိပေါ့เนาะကျွန်တော်ကဒါ ကိုနှစ်ထောင်15ခုနှစ်အောင်เนาะကြာခဲ့ပြီပေါ့เนาะအဲ့ဒီ2015ခုနှစ်ကအနိုင်ဆုံးဈေးတန်းကိုအခုလက်ရှိပေါ့เนาะမှာရောက်ရှိနေတဲ့ဖြစ်ပါတယ်ဒါကတော့အနိုင်ဆုံးပေါ့เนาะ တတိထာမိမှာဖြစ်ပါတယ်เนาะကျွန်တော်တို့လားနေနဲ့တုံးလိုက်ရအောင်เนาะဒါက left shoulder hat right shoulder ဟုတ်တယ်เนาะ hat and shoulder ပုံပေါ်နေအောင်တွေ့ရပါတယ်ဒီ pattern နေပေါ်မှာဆိုလို့ရှိရင်ဒါကျွန်တော်တို့ကတော့အခြေအနေကိုစောင့်ကြည့်ပြီးတော့ entry buy or sell ဝင်ရမှာဖြစ်ပါတယ်เนาะကျွန်တော်တို့အခုကတော့ဒီဟာဒန်ဆိုတာတွေအဓိကနေရာကတော့နက်လိုင်းပေါ့เนาะအဲ့ဒီနက်လိုင်းကိုသူကဖောက်ဆင်းနေတဲ့ဖောက်ဆင်းပြီးတော့ဒီအနေဆုံးပေါ့เนาะဒီ โอ้เน็กไลน์လို့တတ်မှာပါဗောနော်ဒီနေရာကိုကျွန်တော်နက်ไลน์တတ်မှာလာပြီเนาะနက်ไลน์ဟုတ်ပြီကျွန်တော်တို့အခုကတော့ဒီနက်ไลน์ကိုသူကဖောက်ကြသွားပြီဖောက်ကြသွားပြီသူကပြန်တက်မှာဗောနော်ပြန်တက်မဲ့ခါကျတော့ဒီချိန်မှာဒီပါယာတွေကတော့ချက်ချင်းဝယ်တာတို့တော့မလုပ်ပါနဲ့ဗောနော်ဒါကတော့ဒီမှာရီထရီဖြစ်ပြီးတော့ပြန်ပြီးတော့အစင်းနိုင်တဲ့အတွက်ကြောင့်မို့ဒီကြားထဲမှာစတော်လော့လေးထိတော်နိုင်တဲ့အတွက
ဒီမှာတော့ဒီမှာ transfer နော်ပဲတိတက်နိုင်မလဲဆိုတာကိုတစ်ချက်လောက်ကိုပိုင်း strategy နဲ့တစ်ချက်လောက် analyze လုပ်ရအောင်နော်ကျွန်တော်ကတော့အရှိမှကျွန်တော် transfer နော်ပဲတိတက်နိုင်မလဲဘောနော်ပဲတိတက်နိုင်မလဲကျွန်တော်ဒီတိဘောနော်ဒီမှာ transfer retrieve ဖြစ်တယ် retrieve ဖြစ်တယ် retrieve ဖြစ်တယ် 0.3 ကျွန်တော်တိတိကိုကျွန်တော်ထွက်နိုင်ယူနိုင်မယ်နော်ဒီကနေ့ဒီ
ဒီအပေါ်ပေါ့နော်ဒီဈေးတန်းကိုရောက်ရှိနိုင်မယ်လို့ကျွန်တော်သုံးသပ်တယ်ကျွန်တော်ကိုပိုင်ဆိုတဲ့ဂျီဖြစ်တယ်ပြီးလို့ရှိရင်နောက်တစ်ခုကတော့ဒီတူမာပါတယ်ပေါ့နော်ဒီ အရှိမာရီထရီမြားတဲ့နော်ရီထရီမြားတဲ့အာဒီထရန့်လိုင်းဒီပဲကျွန်တော်ကတော့တီပီယူတာပေါ့နော်သူ့နဲ့သူ့တိုင်းထိလဲယူလို့ရပါတယ်နော်နော်ဒါကတော့ယူမယ်ဆိုလို့ရှိရင်ဒါတီပီ1တီပီ2ထားပြီးတော့ကိုယ်ကိုပိုင်ပေါ့နော်အာဆိုတော့ဂျီနဲ့ပေါင်းဆက်ပြီးတော့အော်ဒါဘုံလို့ရပါတယ်နော်ဒါကတော့ဘိုင်းအော်ဒါဖြစ်ပါတယ်နော်အကယ်၍ကျွန်တော်တို့ကတော့ခုနပြောသလိုပဲသူကနစ်ကလိုင်းကိုနော်ဒါနစ်ကလိ
ตะมาละบ่เนาะตัญญาตมะโกชาวๆนี่ตัญญาที่เราตัวจ้างได้มั้ยตัวตะมาเด้ถ้าใบแม้จนเราอธิเชิงก็ตัวเผาจ่าเมลุတော့จนเราก็တော့โหอาแน่เมลุทินน่ะบ่เลยถ้าก็တော့นอกส่งซีดันဖြစ်တဲ့အခါကျတော့အောက်ส่งซีดันဖြစ်တဲ့အနေส่งซีดันဖြစ်တဲ့အတွက်ကြောင့်ဟိုဖောက်ကြဖို့ခံရင်းမဲ့လို့ကျွန်တော်တုံးတက်တယ်ကျွန်တော်တို့ဒီမှာစောင့်ဆိုင်ရမှာကဒီတัญญาတရမကိုခွန်နှစ်ခွန်နှဲဆိုတဲ့ဒီဟာရန်ရှူရာရ